င်ဒီနေ့မဆက်ပေးမယ့်ပစ္စည်းလေးကတော့ဟိုကောင်းနေထွက်ရှိထားတဲ့ pH 33 car wash water gasoline ပဲဖြစ်ပါတယ်ရှင်ဒီဆက်ကလေးဟာဆိုရင်ပေါ့နော်မော်တာနဲ့တက်စင်အသုံးပြုကြမလို့ပဲနဲ့အိမ်မှာပဲရိုးရိုးရိမ်ပဲကောင်းရှိအောင်နဲ့အသုံးပြုလို့ရမယ့်ပစ္စည်းလေးပဲဖြစ်ပါတယ်ရှင်ဒီဆက်ကလေးတစ်ခုရှိအောင်နဲ့အပြင်ကိုသွားပြီးတော့ပေါ့နော်အချိန်ကုန်ခန်းအလုံးရှုပ်ခန်းပြီးတော့ကောင်းခဏခဏယူသွားစေရမလို့တော့ပေါ့နော်ကဲဒါဆိုရင်အထက်ပစ္စည်းလေးတွေကိုအတူတူဖောက်ကြည့်လိုက်ရအောင်သူ့ရဲ့အထက်မှာဘာတွေပါလဲဆိုတော့တစ်ချက်ဖွင့်ကြည့်မယ်နော်အထက်မှာဆိုရင်ဒီမှာမြင်တဲ့အတိုင်းပဲသူရဲ့ရေပိုက်ကောင်းလေးပါပါမယ်ရှင်။ရေပိုက်ကောင်းလေးပါမယ်။ရေပိုက်ကောင်းအောင်ကတော့ကွန်နက်တာလေးပဲဖြစ်ပါရှင်။ထပ်ပြီးတော့အထဲမှာဘာတွေပါလဲဆိုတော့ကဲဒီမှာမြင်ကြတဲ့အတိုင်းပါပဲရှင်။ဒါကတော့ကြိုးလေးပေါ့နော်။ရေပိုက်ကြိုးလေးပါပါမယ်။ရေပိုက်ကြိုးလေးပါပြီးရင်နောက်ထပ်ဘူးလေးတစ်ဘူးလည်းပါပါဦးမယ်ရှင်။ဒီဘူးလေးရဲ့အထဲမှာလည်းဘာတွေပါဝင်လဲဆိုတာတစ်ချက်ဖွင့်ကြည့်မယ်နော်။ကဲအထဲမှာဆိုရင်ဒီမှာမြင်ကြတဲ့အတိုင်းပါပဲရှင်။သူရဲ့ဆက်ပြထဲတဲ့ဘူးလေးပေါ့နော်။ဒါကတော့ဆက်ပြထဲတဲ့ဘူးလေးပါမယ်။ပြီးတော့သူက soap နဲ့ water ဆိုပြီးတော့ကိုလိုချင်တဲ့ format ကိုလည်းပြောင်းလို့ရသေးတယ်နော်။ကိုလိုလိုပြောင်းလို့ရတယ်။နောက်ပြီးတော့ထုံစံအတိုင်းပဲ user manual guide။ user manual guide သူရဲ့တက်စင်အသုံးပြုပုံလေးပါမယ်။နောက်ပြီးရင်တော့ running cap။ running cap ပါပါမယ်ရှင်။သူ့ထဲမှာအထုပ်လေးတစ်ထုပ်လေးပါပါအောင်မယ်အဲ့ဒီအထုပ်လေးထဲမှာဘာတွေပါဝင်လဲဆိုတော့အတူတူကြည့်လိုက်ကြရအောင်ကဲအထဲမှာဆိုရင်သူကကားကိုဆေးဖို့အတွက်ကားရှမ်ပူလေးပါပါမယ်ရှင်ကားရှမ်ပူလေးပြီးရင်တော့သူက waterproof tape သူကရေစုပ်ခံတဲ့တိတ်လေးပေါ့နော်နောက်ပြီးရင်အထဲမှာဘာတွေထပ်ပါအောင်မလဲဆိုတော့ရေပိုက်နဲ့ဆက်ပြီးတော့အသုံးပြုဖို့အတွက်ကွန်နက်တာလေးတွေပါပါမယ်ရှင်အဲ့ဒါလေးကတော့ရေပိုက်ကောင်းကွန်နက်တာလေးပေါ့နော်နောက်ပြီးတော့အထဲမှာဘာတွေပါဝင်လဲဆိုတော့ကွန်နက်တာအသေးလေးတစ်ခုလည်းထပ်ပါပါသေးရဲ့ရှင်ပြီးတော့ရေပိုက်ကျိုးရေပိုက်ကျိုးဟာဆိုရင်လည်း5မီတာရေးပြီးတော့ရေပိုက်ထဲရေစားလျှောက်ပြီးဆိုရင်လည်း15မီတာအထိရေးလွှတ်လာမှာပဲဖြစ်ပါရဲ့ရှင်သူ့ရဲ့ကျိုးရှာလည်း5မီတာဖြစ်ပြီးတော့ကျိုးကလည်းလုံးဝဆွဲတာပြပြော်လေးမို့လို့ပေါ့နော်လွယ်တကူခောက်လို့တိမ့်လို့ရတယ်ခရီးတွေဘာတွေတွားရင်လည်းအလွယ်တကူခောက်ပြီးတည်သွားလို့ရတဲ့အတွက်ကြောင့်မို့လို့မနော်ရမ်းကိုမိုက်ပါတယ်ရှင်ဒါကတော့ရေပိုက်ကောင်းအဝါလေးပေါ့နော်နောက်ပြီးတော့ရေပိုက်ကောင်းဒီရေပိုက်ကောင်းလေးဟာဆိုရင်လေ straight umbrella shower ဆိုပြီးတော့သုံးမျိုးတောင်ပြောင်းလို့ရတဲ့အတွက်ကြောင့်မို့လို့ကိုလိုချင်းတလို့ချိန်ညှိပြီးတော့အသုံးပြုလို့ရပါတယ်သုံးမျိုးတောင်ပြောင်းလို့ရတာနော်နောက်ပြီးကြတော့ကွန်နက်တာဒီကွန်နက်တာဟာဆိုရင်လေရေပိုက်ကောင်းပေါ်လိုက်ပြီးတော့အမျိုးမျိုးပြောင်းလို့ရတယ်ဘေးစင်မှာသုံးမယ်ဆိုရင်တော့ကွန်နက်တာလေးဒီတစ်ခုပဲသုံးလို့ရပါတယ်ရှင်ဘေးစင်မဟုတ်ဘဲနဲ့ထိတ်မှာအမားကန်အပိတ်လေးပါရင်တော့နောက်ထပ်ကွန်နက်တာလေးတစ်ခုတက်စင်ပြီးတော့အသုံးပြုရမှာပဲဖြစ်ပါတယ်ရှင်ကျိုးဒီဇိုင်းလေးရလေသူများနဲ့မတူဘဲနဲ့အသီးပုံစံလေးထုတ်လုပ်ပေးထားပြီးတော့အတိုးရှောက်လို့တို့လိုပြောင်းလို့ရပါတယ်ရှင်။သူရဲ့တက်စင်မုံလေးကိုတစ်ချက်အတူတူကြည့်လိုက်ရအောင်။သူ့မှာပါတဲ့ဒီဆက်ပြထဲတဲ့ခွက်လေးတွေကိုပေါ့နော်သူရဲ့ကားရှမ်ပူလေးကိုထည့်ပါမယ်ရှင်။ကားရှမ်ပူလေးကိုပထမဆုံးထည့်ပါမယ်။ပြီးသွားရင်ဖုံးလေးကိုပြန်ပိတ်။ပြန်ပိတ်ပြီးသွားတဲ့အခါမှာသူရဲ့ဘယ်ဘက်မှာဆိုရင်ပေါ့နော်သူရဲ့ကွန်နက်တာလေးကိုတတ်ပါမယ်။ကွန်နက်တာလေးကိုတက်ပြီးပြီဆိုရင်လည်းနောက်ထပ်ညာဘက်မှာပေါ့နော်သူ့မှာပါတဲ့ကွန်နက်တာအသေးလေးတစ်ခုကိုထပ်တက်ပါမယ်ရှင်အရေကလေးကိုပြီးဆုံးအောင်လှည့်ရပါမယ်ကဲချက်သွားပြီဆိုရင်တော့ကွန်နက်တာအကြီးဘက်မှာရေပိုက်ကောင်းလေးကိုတက်ပါမယ်ရှင်ကဲကွန်နက်တာအကြီးဘက်တက်ပြီးသွားပြီဆိုရင်တော့ကွန်နက်တာအသေးဘက်လေးမှာရေပိုက်ဆက်တဲ့ကျိုးလေးကိုတက်ရပါမယ်ရှင်ဆိုရင်ဆက်တာလေးတစ်ဖက်ကတော့ပြီးပါပါပြီသူရဲ့ရေပိုက်ကောင်းလေးအရဆိုရင်လည်းခုနပြောခဲ့တဲ့အတိုင်းမုတ်ကို၃မျိုးပြောင်းလို့ရပါတယ်ကိုလိုချင်လို့ပြောင်းလို့ရတယ်ပေါ့နော်ဒါဆိုရင်နောက်တစ်ဖက်ကကြတော့ရေပုံပိုင်ကောင်းလေးတက်မှာပေါ့နော်နောက်တစ်ဖက်မှာကကြတော့ကွန်နက်တာလေးကိုဆက်ပြီးရင်တော့ရေပုံပိုင်ကောင်းလေးတက်ဆက်ပြီးတော့အသုံးပြုလို့ရပါပြီရှင်ကဲပြထားတဲ့ဤတိုင်းတက်ဆက်ပြီးပြီဆိုရင်တော့ကားရေစားစေလို့ရပါပြီရှင်ဒါလေးကတော့တက်ဆက်ပုံလေးပေါ့နော်ကဲဒါဆိုရင်ဒီ pH 33 water cancel ရဲ့တက်စင်အသုံးပြုပုံလည်းသိပြီဆိုတော့ဒီလိုအသုံးပြုရတာလည်းကူရိုးရှင်းနေပေါ့နော် pH 33 water cancel တွေအခုပဲ live ဝယ်ကြဖို့ကြံပြည့်ကြပါရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလေးကြည့်ကြည့်များတင်ပါတယ်အားလုံးပဲနောက်ပြီးမှပြန်လည်းဆုံးကြမယ်နော်တတ